ရိသေနာမတိကောတာတခမဲတော်မြတ်ဖေဟာမြမစရိယမြတ်သောအကျင့်ကိုဆိုတာယူဝါအသက်အရွယ်ပြိုနှုနယ်စဉ်ကာလကစရိယအာရှိပါရှိကျင့်ကြံကြိုးကုန်အားထုတ်ရ၏မြမစာရီမြတ်သောအကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်ဆိုတာယူဝါအသက်အရွယ်ပြိုနှုတဲ့သူသာလင်သိရဖြစ်သင့်ပါပေ၏ဒါနမထုကြောင့်အဟံသာတော်သည်မြမစရိယအသက်အရွယ်ငယ်စဉ်ကပင်မြတ်သောအကျင့်ကိုသရိတာမိကျင့်ကြံကြိုးကုန်အားထုတ်ပါပေအံအဟံသာတော်သည်ရိသေနာဗာရဏတိမင်းအဖြစ်ဖြင့်နာအတိကောတဇောတသိအလိုမရှိဧကမှန်လာပါပေ၏ဟောကြောင့်လေသာတော်တိုင်းတော်ပြည်တော်ပြန်ပြီးတော့ဗာရဏတိမင်းမလုပ်ချင်ပါဘူးဇမစရိယာကိုပဲကျင့်တော်မယ်ဆိုတာဘာကြောင့်လဲလို့ဆိုတော့ပတ္တမိဟောဟံဒါရံအမတာဒဝဒံတရံကိစ္ဆာလတ္တံပိယံဗုဒ္ဓံအပတဝဝအစရမတံဒါဒခမဲတော်မြတ်ဖေဟာအကြောင်းကိုပြောရမယ်ဆိုလို့ရှိရင်အဟံသာတော်သည်ဒါဟရံအသက်အရွယ်နှုနေသေးလားစွာတော်ဘလောက်နှုတယ်လဲအမတာတဝဒံတရံအမတာတာနဲ့တီတာပြောတတ်ခါမြတာရှိသေးတော့ကိစ္ဆာလတ္တံပင်ပန်းနွမ်းနဲ့ရရှိအပ်တော့ပိယံဗုဒ္ဓံမိဘနှစ်ပါးတို့အသက်ဆံပြားအချစ်ပွားရနေတဲ့သားကလေးကိုဇရံအပတ္တဝဝအရွယ်ယူအိုခြင်းလို့မရောက်မီပင်လည်းမတန်စုတည်ပြန်ကျွေးသေး၍သွားသည်ကိုပတ္တမိသားတော်မြင်ရပါ၏ဘယ်တော့မှမြင်ဘူးလို့သူ16နှစ်လုံးလည်းပဲဟုတ်လားအလိုအဆန်းခံနေရတယ်အခုလည်းပဲဒီတုံးကြီးတွေရောက်လာပြီဘယ်တော့မှမြင်ရတော့အိုးပဂတိမျက်စိနဲ့ကြည့်မှမြင်ရမှာလားဉာဏ်မျက်စိနဲ့ကြည့်တော့မမြင်ဘူးလားအတိတ်တန်တရားတွေကိုအလောင်းတော်အနေနဲ့မျှော်ကြည့်လိုက်လို့ရှိရင်ကလေးတွေသေတာကိုလည်းပဲသူ့မျက်စိထဲမှာလင်းနဲ့ကိုယ်နဲ့မြင်လို့ပဲတဲ့ဒါဖြင့်ယောက်ျားကလေးတွေလားလို့ဆိုတော့ပတ္တမိဟောဟံဒါရင်ကုမာရင်သာရုတတနေနဝဝန္တာကလေးရံဝပလုကံဇီဝိတခယံပလုကံတစုံတယောက်ကနှုတ်ရယူလိုက်တော့နဝဝန္တာကလေးရံဝညစ်ပေါက်စာကလေးကဲ့သို့ဟိုးတော်ထဲမှာဝဘိုးနှစ်ကြီးပေါက်နေတယ်ဆိုပါစို့ပေါက်စာဝဘိုးနှစ်ကြီးကြည့်လိုက်တယ်ဆိုနုထွတ်ကလေးနဝပလုကံမြစ်ချိုးသမားသည်နှုတ်ရယူလိုက်တော့နဝဝန္တကလေးရံဝမြစ်စုကြီးကဲ့သို့အဟံသာတော်သည်တဟရိငသက်အရွယ်နုနယ်စွာထတော့သာရုတတနေကြည်မကြီးတင့်တယ်လှစွာထတော့ဘာပြုတော့ဇီဝိတခယံအသက်ကုန်ခြင်းသို့ပတ္တံရောက်ပြီးဖြစ်၍ပလုကံသေမင်းသည်ဆွဲနှုတ်အပ်ပြီးဖြစ်၍ဇီဝိတခယံအသက်ကုန်ခြင်းသို့ရောက်ရသွားတော့ကုမာရိန်ကရုသမီးကိုလည်းပတ္တမိသားတော်မြင်ခဲ့ဘူးပါသဗျာတကယ့်ကိုပဲကလေးမလေးအင်မတန်မှကြည့်လို့လှတော့မြစ်စုကြီးဂျုံနဲ့ချိုးလိုက်တယ်လို့သေမင်းဒီဟုတော့မြစ်ချိုးသမားကကြည့်လို့မှလှတော့ဖြူဖြူစင်းတဲ့ညီကိုချိုးပြီးတော့သွားတာလဲမြင်ဘူးတဲ့ခမဲတော်ဒါရာပိမေယံတိနရာသဌာနာရိယောတာထာကောဝိတတိဘောဓောဓာရောမိတိဇီဝိတေဟိမံဟိနရာသလူယောက်ျားတို့ဒီ၎င်းနာရီယောသလူမိန်းမတို့ဒီ၎င်းဒါရာပိရသက်အရွယ်ငယ်စဉ်ကုန်ပင်တော်လေမေယံတိသုတိပြတ်ကျွေသေးကြရကုန်၏သက်ငယ်ပြီမဲ့လို့ယောက်ျားမိန်းမဒီချင်းကြရင်သေးကြတယ်ဒါဒီခမဲတော်လည်းအမြင်မဟုတ်လားသားတော်လည်းအမြင်ပဲတန်ထာကိုဝိတတိပောသောဓာရောမိတိဇီဝိတေတန်ထာအထိုးသောအသက်အရွယ်ငယ်ငယ်ပင်သိနိုင်တဲ့ဤလောကကြီးတဲ့၌ကိုယ်ပေါ်သောပညာရှိသူအဘယ်သို့သောယောက်ျားတစ်ယောက်သည်ဟံငါကဓာရောငယ်သေးသည်အမိဖြစ်ပေ၏ဤသို့နှလုံးပိုက်၍တန်ထာဇီဝိတေငယ်ငယ်နဲ့ပင်သိတတ်တဲ့သဘောရှိတဲ့ထိုအသက်၌ဝိသသေးသက်သာပေါ့ကားရော့ကနေဝတ်ပါအနိအမဲတော်ငယ်ငယ်လေးတည်နိုင်တယ်မဟုတ်လားအဲ့ဒီလိုငယ်ငယ်တည်တတ်တဲ့သဘောရှိတဲ့ဒီအသက်ပေါ်မှာသာတော်တို့လိုပညာရှိတဲ့
အဘယ်ညီတော်ပညာရှိတယောက်ဟာအသက်ပေါ်မှာအကျွမ်းတဝုံပေါ်ပေါ်စားစားနဲ့စိတ်ချလက်ချနေဝတ်မှာလေယန္တာရတိယဝိဝဒနေအာယုအပ္ပတရံတိယအဘောဓတိဝမေသနံတထကောမာရကံတေသန္တာခမဲတော်မြတ်ဗျာအဘောဓတိယည်နီးတဲ့အိုင်၌မေသနံငါတို့ဤအာယုအတ္တိအပ္ပတရံတနေ့တခြားနီး၍သာသွားသည်ဟောတိယထာဖြစ်တဲ့ကဲ့သို့ဟောတိဣဝဖြစ်တဲ့ကဲ့သို့ယတအကျဉ်သူဤဘသူရဲ့မဟုတ်ဘူးအမှမထင်မကျင်သို့သောလူအပေါင်းဤရတ္တယဝိဝဒနေပฏิသန္တိနေတဲ့နေ့ကအစညင်ငိုလွန်မြောက်မိုးကောင်ရောက်သောကာလ၌အာယုအသက်တန်သည်အပ္ပတရံတနေ့တခြားတူ၍နေ၍သာသွားသည်သိရဖြစ်ရ၏ဟိုပြိတ္တိနေတဲ့နေ့ကစပြီးနောက်တနေ့မိုးတော့ရောက်ကြတဲ့ကိုကတရက်နေသွားပြီတဲ့အမေသူဟာဒီဖွားတဲ့အချိန်တောင်မဟုတ်သေးဘူးနော်ဒီတကူလာသံတရက်နဲ့ပြိတ္တိနေတဲ့ပုဂ္ဂိုလ်ဟာတကူလာသံတရက်လွန်းလို့နောက်တနေ့မိုးတော့ရောက်သွားတယ်ဆိုရင်ပဲတရက်လူပြည်မှာအသက်နေသွားပြီဟုတ်လားတကယ်ရတစ်နှစ်ပြောင်းသွားရင်တစ်နှစ်အသက်နေသွားပြီဟုတ်လားတလပြောင်းသွားရင်တလအသက်နေသွားပြီတရက်ပြောင်းသွားရင်တရက်အသက်နေသွားပြီဘာလို့လဲယန္တာကျင်းသူရတရားဝိဝဒနေပရိသေရီနေသည်နေ့ကအစညင့်မိုးလွန်မြောက်မိုးသောရောက်သောကာလ၌အာယုနောက်ထပ်နေရမသက်ကြံသည့်အပ္ပတရံတနေ့တနေ့တရွေတိုး၍နေ၍သွားသည်သိရဖြစ်ရ၏တတ္ထထိုးသို့တနေ့တရွေအသက်တိုးနေသောနေနေသောလောကကြီးထဲ၌ကောမာရကံအသက်အရွယ်နုနယ်ပြိုမြစ်သည်အဖြစ်သည်ကိဉ္ဂရိတတိအဘေအမှုကိုပြုနိုင်ပါအနိအင်မတန်နုတဲ့ပြိုတဲ့ဆိုးတဲ့ဒါလေးကဒီအသက်ကိုများဆွဲတာထားနိုင်ရဲ့လားခမဲတော်ကြီးနေသမဘတောလောကောနေစင်သာပရိဝါရိတောအမောဂတုကိသံတိတုကိမ္မံရေသေတိသိစတိတတခမဲတော်မြတ်ဖျားလောကောတတ္တလောကရှိသည်များနာလူအပေါင်းကိုနေသံမြဲအဘတော်မြဲတဆွေရိုက်ပုတ်နှိမ့်ဆက်၍နေအပ်ပါပေ၏နေစင်သာအမြဲတစေသာလင်ပရိဝါရိတောလွတ်မထွက်အောင်ပဝန်းကျင်မှဝိညာဉ်၍ထားအပ်ပါပေ၏အမောဂတုအချီးနီးမဟုတ်ကုန်ပဲသူအလုပ်သူလုပ်ကြကုန်ရဲ့ဝဇန္တိသူသွားရကုန်ပြီရှိတော်ဝါသွားကြဂုံပါလျက်ကိဉ္အဘဲကြောင့်မန်သားတော်ကိုရသည်ပါရဏတိမင်းဖြစ်၌အဘိသေသတိအဘိသေရေချမ်းတွန်းချမ်းတော်မူလိုရပါသနည်းလို့ခမဲတော်ကြီးအမြဲတမ်းနှိမ့်ဆက်ခံနေရတယ်အရိုက်နဲ့ခံနေရတယ်အမြဲတမ်းလွတ်မသွားအောင်အဝိုင်းခံနေရတယ်ဗိရိယံတွေအချင်းကြီးအလကားမဟုတ်ဘဲနဲ့သူ့အလုပ်သူလုပ်ပြီးတော့သွားနေကြတဲ့အထဲမှာခမဲတော်ကြီးကသားတော်ကိုများဘယ်နဲ့ကြောင့်အဘိဓိရေချမ်းရာဇဘိဓိရေချမ်းများတွန်းချမ်းခြင်းရတာတော့ခမဲတော်ကြီးဆိုတော့ဒီကမထင်မရှားပြောလိုက်တော့ခမဲတော်ကြီးကပြန်ပြီးကေနမဘတော်လောကောကေနသပရိဝါရိတောကာယောအမောဘကိသန္တိတံမေအခါဟိပုသိတောသာရဲ့သားပြောတဲ့အထဲမှာအမြဲတမ်းအနှိမ့်ဆက်အရိုက်အနှက်အပုတ်အနှက်ခံနေရတယ်ဆိုတာဘသူကပုတ်နှက်နေတာတော့ဘသူကဝိညာဉ်ထားတာတော့အလကားမဟုတ်ဘဲနဲ့သူ့အလုပ်သူလုပ်ပြီးတော့သွားတယ်ဆိုတာဘာဒီဒုက္ခရဲ့လို့ဒီအဓိပ္ပာယ်နဲ့ကေနမဘတောလောကောကေနသပရိဝါရိတောကာယောအမောဂကိသန္တိတံမေအခါဟိပုသိတောသာတจิตာလောကောတတ္တလောကရှိသည်များနဲ့လူအပေါင်းကိုကေနအဘေတရားကအဘဟတောနေရှိသည်များရိုက်နှက်ပုခသတ်ချက်၍နေအပ္ပဒနိကေနအဘေတရားကပရိဝါရိတောဝန်းကျင်ပချံလွတ်ထွက်မသွားအောင်ရန်၍ထားအပ္ပဒနိကာယောအဘေတရားတို့သည်အမောကအချီနီအလကားမဟုတ်ကြကုန်မဲ့ကိသံတိသွား၍လွန်၍နေကြပါကုန်သည့်တန်ထိုအကြောင်းကိုပုသိတော်မေအပ်တော်သင်จิตသားသည်မေငါအားအခါဟိအဖြစ်တကားအမှန်တိုင်းပြောကြပါလောသားတော်ကပြန်ဖြေပြီးမစ္စုနဗ္ဗန္တောလောကောသရာယပရိဝါရိတောရတ္တယောအမောဃကိသန္တိဧဝံဒါနာဟိခတ္တိယခတ္တယခတ္တိယ
ရေမြေ့သခင်ပြည်ရှင်ဖြစ်တော်မူပေသောခမဲတော်မြတ်မစ္ဆုနာပေခြင်းဆိုတဲ့တရားကလောကောတတ္တလောကရှိသည်မြတ်နတ်လူအပေါင်းကိုအဘာတော်နေရှိသည်မြတ်အမြဲတစေနှိမ့်ဆက်ပုတ်ခတ်တပ်ဖြတ်၍နေအပ်ပါပေ၏အသေးကြီးပေတော်မှသုတ်တန်ရဇပြစ်လိုက်ရတာအချိန်တိုင်းခဏိကမရဏအနေနဲ့အသေးကလေးကတော့ဖြင့်အချိန်ရှိသည်များသေးပြီးတော့နေကြရပါတယ်အမြဲတမ်းအချိန်တိုင်းပေါ့လေသေးပြီးတော့နေကြရတယ်ခဏိကမရဏအနေနဲ့သေးနေတယ်အဲ့ဒါကြောင့်မစ္ဆုနဘာတော်လောကောတတ္တလောကရှိသည်များနတ်လူအပေါင်းကိုမစ္ဆုနာသေခြင်းဆိုတဲ့ပင်တရားသုတိတရားကအဘာတော်အမြဲမပြတ်နှိမ့်စေ၍နေအပ်ပါသည်သရာယသရာဆိုတဲ့တရားကပရိဝါရီတော်လွတ်ထွက်၍မသွားအောင်ဝင်ကျင်ပတ်ချမ်းရန်၍ဝိုင်း၍ထားအပ်ပါပြီဒီဘဝတွေသေသေးမှပြေးမလွတ်အောင်သေသေးကလွတ်ထွက်မသွားနိုင်အောင်သရာဆိုတဲ့ရန်သူကြီးကဝိုင်းထားတယ်ဟုတ်လားသရာဆိုတဲ့ရန်သူဝိုင်းထားတဲ့အတွက်သေသေးကလွတ်အောင်မပြေးနိုင်ပဲရှိကြတယ်ရတယောနိညင်တို့သည်အမောကအချီးနီးအလကားမဟုတ်ကြပဲအသက်ကဲအရွယ်ရဲ့အစင်တွေရဲ့ခွန်အားတွေအုပ်တုံအလုံးစုံကုန်စေကြကုန်လေအကိသံတိလွန်၍သွားကြကုန်၏တနေ့လွန်သွားတယ်တလလွန်သွားတယ်တစ်နှစ်လွန်သွားတယ်ဆိုတာအလကားလွန်သွားတာမဟုတ်ဘူးခမဲတော်ကြီးအဲ့ဒီလွန်သွားတဲ့ရက်လနှစ်မှရှိကြတဲ့အစင်တွေခွန်အားတွေနော်အသက်တွေဓာတ်တွေအကုန်ဖြုံးပြီးတော့လွန်သွားတာခန္တီရာရင်မြေသနင်းပြည့်ရှင်မင်းဖြစ်ပေတော်ခမဲတော်မြတ်ဧဝံဤသို့သန္တာဟိပိုင်ချအထင်သိမြင်ပါလောကျေနပ်သေးဘူးဘုရားလောင်းကဆက်ပြီးတော့ခမဲတော်ကြီးဟောခြင်းလို့ကြံထားပြီးတန်တေဝိတတေယံယတေဝုပဝေယတိအပကံဟောတိဝေတပံဧဝံမေသနာဇီဝိတံဒါဒခမဲတော်မြတ်ဘုရားယထာပိလောကုပမနိုင်ဝေယကဝိတတေကောင်းစွာတိုင်၍ဖြန့်ခင်းအပ်တော်ဟိုရကန်းစဉ်လှမ်းပြီးတော့မျှော်ကြည့်သာတန်တေရကန်းတွေတို့၏အတိုင်းဖြစ်သောခြေအစဉ်၌ယံယတိဝအကျဉ်တို့သောအဖောက်ချီကိုပင်လင်ဥပဝိယတိသွန်အပ်ရအပ်ပေဧဝံဤသို့အတိုင်းချီထဲမှာအဖောက်ချီတမြင်ကြည့်တမြင်သွန်အပ်ရအပ်ပေရှိသောဝေတပံနောက်ထရရန်အတိုင်းဆိုတဲ့ခြေအကျမ်းသည်အပကံတမြင်နဲ့တမြင်အားနေ၍သွားသည်ဟောဒီယထာဖြစ်တဲ့ကဲ့သို့ဘလောက်တခါနဲ့အသိဉာဏ်ဘလောက်စိတ်လိုက်ကြလဲ10တောင်ရှိတဲ့ဟုတ်လားရကန်းအတိုင်းချီကြီးထို့ပါဆိုဖြန့်ခင်းတာအဲ့ဒီတဲ့ချီမြင်လေးတမြင်ထဲလို့လက်ခနဲ့တစ်ချေရိုက်လိုက်တယ်ဆိုရင်အဲ့ဒီ10တောင်ထဲမှာချီတမြင်သာနောက်ထပ်ရက်ဖို့ရအကြံနေသွားပြီနောက်တမြင်ထဲတော့တမြင်ရက်ဖို့ရအကြံနေသွားပြီတမြင်ထဲတော့တမြင်သာအကြံနေသွားပြီဒီလိုပြောတယ်အဲ့ဒီအမြင်မျိုးလို့ဘုရားလောက်အမြင်နဲ့လည်းမျက်စိတမိတ်လွန်သွားလို့ရှိရင်တမိတ်သာဘဒဝါတွေအသက်နေသွားပြီဒါပြောတယ်ယထာပိတံတေဝိတတေယံယတေဝုပဝိယတိအပကံဟောတိဝေတပံဧဝံမစ္ဆနာဇီဝိတံတာတကမဲတော်မြတ်ဘုရားယထာပိလောကုပမနိုင်ဝေယာကဝိတတေဖြန့်ခင်းအပ်သောယကံတွေတို့ဤအတိုင်းတန်တေယကံတွေတို့ဤအတိုင်းချီ၌ယံယတိဝအကျဉ်တို့သောအဖောက်ချီမြင်ကိုပင်ဥပါဝိယတိသွန်အယအိဝေတပံနောက်ထရရန်အတိုင်းဆိုတဲ့ခြေအကျံသည်အပကံတမြင့်တဲ့တမြင်အားနေ၍သွားသည်ဟောဒီယထာဖြစ်တဲ့ကဲ့သို့ဧဝံဤအတုမစ္ဆနံတတ္တဝတို့၏ဇီဝိတံပိဇီဝထိန်ချုပ်နံယုံနှစ်ပါးလည်းပဲအပကံတစ်ချိန်တနေ့တနေ့တရွေ့တရှာနေ၍သာသွားသည်ဟောဒီဖြစ်ပါတော့၏ဒါလည်းမဲလားယထာဝါရီဝဟောပုရောကိသံနုပနိဝဒတိဧဝမာယုနုဿာနံကိသံနုပနိဝဒတိယောဂဥပမာတစ်မျိုးပြောရမယ်ပါဆိုလို့ရှိရင်ပူရောပြည့်၍ရေပြည့်သောဝါရီဝဟောမြေကြီးသည်ကိသံ
အောက်အကျေအရက်တို့စုံစင်း၍သွားသည်ရှိတော်ဝါစုံစင်း၍သွားတော်ဝါရီဝဟောမြည်ရဲ့အလင်းသည်နာဥပါနိဝတ္တိအထက်အညာတို့တဖန်ပြန်၍ဆံမတဲအောက်ဆုံးသွားတဲ့မြည်ရဟာဘယ်တော့မှအညာရေးဆံပြီးတရုထုံးတာမရှိဘူးမို့လားခမဲတော်ကြီးနာဥပါနိဝတ္တိယထာအထက်အညာတို့တဖန်ဆံ၍မတက်တဲ့ကဲ့သို့ဧဝံဤယတုမနုဿာနံလူတို့ဤအာယုအောက်အကျေနဲ့တူတဲ့သုခိဘက်သို့စုံမြင့်သွားတဲ့အသက်လည်းပဲနာဥပနိဝတ္တိအထက်အညာနဲ့တူတဲ့ငယ်ရွယ်စဉ်အပိုင်းဘက်သို့တဖန်ဆံ၍မတက်တော့ပြီတနေ့တနေ့အိုးအိုသာသွားတော့တာပဲအိုးပိုင်းဒီဟူသောအောက်အကျေပိုင်းသို့ဆင်းသွားတဲ့အသက်ဟာဖြင့်အညာပိုင်းအဆံပိုင်းနဲ့တူတဲ့လူငယ်ပိုင်းကိုပြန်ပြီးတော့မရောက်တော့ဘူးဒီအသက်ဆိုရရေညည်ရအရင်ဟာအိုးဘက်ကိုတစ်ဖြည်းတစ်ဖြည်းမျောလို့ဟိုဘက်မှာဖြင့်သိချင်းဆိုတဲ့သမုဒိယထဲမှာလမ်းဆုံးတော့မှာပဲယထာဝါရီဟောပူတော့ဝဟိရုခေပကုရတိဧဝံကလမရဏေနဝံရှန္တိသဗ္ဗပါဏိနောဒါရင်မကသေးဘူးခမဲတော်ကြီးယထာလောကုပမာနိုင်ပေါ်ရာကပူတော်ကြီးအပြည့်ရှိရနေသောဝါရီဝဟောမြင့်ကြီးသည်ဥပကုလစေကံယနာ၌ပေါက်ရောက်ကြကုန်သောဒုက္ခေငယ်ငယ်ကြီးကြီးသူပင်အတိတိတို့ကိုဝဟေယတာတိုက်မျောယူဆောင်၍သွားတဲ့ကဲ့သို့ရေကြီးလာတဲ့အခါကျတော့အဲ့ဒီရေပြင်းကြီးကရေဩကရေချမ်းကြီးကကမ်းနားမှာရှိတဲ့သစ်ပင်တွေငယ်ငယ်ကြီးကြီးဘာမှမချွတ်မချမ်းပဲအကုန်လုံးတိုက်မျောပြီးယူဆောင်သွားတဲ့ကဲ့သို့ဧဝံဤအတုသရမရဏိနာပူခြင်းဆိုတဲ့သရတရားသိခြင်းဆိုတဲ့မရဏတရားသည်သဗ္ဗပါဏိနောကျွမ်းမဲ့ဥဒ္ဒဝလုံးစုံသောလူနာမြမသတ္တဝါတို့ကိုဩရှန္တိသုတိရောက်အောင်ညှောဆောင်၍သွားအပ်ပါကုန်၏လို့အလောင်းတော်ကတရားဟောရင်ခမဲတော်ကြီးရဲ့စိတ်ထဲမှာတော့ကိုတရားကြသွားပြီးတော့သူစဉ်းစားတယ်ကိမေကရဝသေနမေငါအကရဝသေနအိယာတိထောင်လူပေါင်းမှနေခြင်းဖြင့်ကိပဲကြိုးရှိအမည်သိပြီးတော့လူပေါင်းကိုညင်းငွေသွားတယ်ဟုတ်ပါလားအလုံးမဲ့ကောင်းဝေးကရပြီးတော့လူပေါင်းဆွဆုံညင်းငွေပြီးတော့တခါပြန်စဉ်းစားတယ်နာဟံတာဝပုဏ္ဏနဂရံကမိတာမိအဟံငါတိပုဏ္ဏတဖန်နဂရံနေပြည်တော်သို့နတာဝကမိတာမိမပြန်တော့ပြီငါကိုယ်ရဲ့အတွက်သာဖြင့်ဘယ်လိုနည်းနဲ့မှဗာရာဏသီနေပြည်တော်ကိုငါတဖန်မပြန်တော့ပြီဤဒေဝဗဗစိတ်တာမိဒီတိုးတဲ့မှာပဲငါလည်းယသိယဟံပြုတော့မယ်သစေပနမေပုတ္တောနဂရံကိစေယမေငါဤပုတ္တောသာတိနဂရံတိုင်းတော်ပြည်တော်သို့သစေကိစေယအကဲ၍သွားတော်မူလို့ညာအတ္တသိုသတော်ဟာပေတစ္ဆတံချီးပြူကိုဝါချီးပြူနဲ့တကွမင်းမြောက်တရား၅ပါးခမဲတော်ရဲ့အရိုက်အရာဖြစ်တဲ့ဗာရာဏသီမင်းအဖြစ်ကိုတတိယံငါပေးပေအားလို့အဲ့ဒီလိုအကြံရှိပြီးတော့အထာနိကံရထာနိကံအသေပတ္တိသဝံမိနောနိဝေသနာနိရမဏိအံဗုဒ္ဓအတရာမိတေလို့စိုးစိုးကဖိတ်ကြားတဲ့အတိုင်းပဲနော်သာရဲ့ရှင်အပေါင်းမြင့်အပေါင်းယထာအပေါင်းအိုးချက်မင်းညိုဝဆင်ပြီးတဲ့စစ်သူရဲ့အပေါင်းအင်မတန်မိုးလျောဝဲကောင်းတဲ့နန်းတော်အိမ်တော်တွေအကုန်လုံးကိန်းချက်သားအားအမေတော်အရိုက်အရာဆွဲအပ်ပေးပါ၏ဣဋ္ဌာကာရံပိတေရံမိသဗ္ဗလင်္ကာရဘုသိတံဒါဗုဒ္ဓပတိပိစ္ဆတုသွန်သောရာဇဘဝိတ္တိအလုံးစုံအရှင်သာတိရှင်ပြီးသားဖြစ်တဲ့မောင်မပေါင်း16000ကိုလည်းသင်ချက်သားအားပေးပါ၏အဲ့ဒီ16000ဘောအမောင်းကြိုက်သလိုစီမံခန့်ဝဲတော်မူပါသာတော်ဟာငါတို့အပေါ်မှာတိုင်ပြီးအုပ်ချုပ်မင်းလို့တဲ့ပုဂ္ဂိုလ်ဖြစ်ပါလို့ကုသလနိသဂိတာသာသိခိတာသာဓုဒိဋ္ဌိယောကာမေတံရမညိတံတိကိဉ္အရိညေကရိတတိကမှုပြီးမှုမှာကမှုပြီးဆိုမှုမှာအင်မတန်လိမ္မာကျွမ်းကျင်ကြတဲ့တခြားသော
အမျိုးသမီးတို့ဤကိစ္စမှာလည်းပဲတတ်မြောက်ပြီးဖြစ်ကြတဲ့အလွန်တင့်တယ်လှပသောကရည်သည်များကသင်္ချေကကိုဝတ္ထုအယုံကာမဂုဏ်၌နှစ်ချိုက်မွေလျော်ပြောစေပါလိမ့်မယ်ဒီတော်ကြီးတဲ့ဘာလို့မလဲသားရဲ့အလိုရှိရင်တိုင်းတော်ပြည်တော်ပြန်ပြီးသကလပါရဏတိမင်းပြုလုပ်ပါလားဒါနဲ့မှသာတော်အမယာတိပုပ္ပဆိုလို့ရှိရင်မတိရာသူဤတေကညာအာနိယတံအန္တငဒတာသူပုဒ္ဒေသနေတဝနာသာပိသာပပစိတ်တိအိုးတခြားတစ်ပါးသောမင်းတွေထမ်းမှသမိကညာများကိုခမဲတော်ကိုယ်တိုင်ဆောင်ယူပြီးတော့သာတော်ကိုပြေးမယ်အဲ့ဒီသမိကညာများမှာထီးညွန့်နန်းလျာတွေကိုဖြစ်ပွားစေပြီးတဲ့နောက်မှသင်္ချစ်သားယဟန်ပြုတာပယူဝါသတရောသာပိပထမုပ္ပတ္တိကောတုတုဧသံကာရေဟိပါဒံတေကိဉ္အရိညေကရိတ္တိဒန္တจิตတွင်သင်္ချစ်သားသည်ယူဝါသပြိုလိပြိုလူသည်အသိဖြစ်ပါ၏ဒါရောသာအသက်အရွယ်ငယ်သေးသည်လိအသိဖြစ်ပါ၏ပထမုပ္ပတ္တိကောပထမအရွယ်သို့ရောက်စသည်အသိဖြစ်ပါ၏သူအလွတ်အလွန်နုပြိုလှပါသည်ဒါတจิตတေသင်္ချစ်သာအပတ္တံကောင်းခြင်းမင်္ဂလာသည်အထုဖြစ်ပါသေးတည်းရေဇံပါရဏတိမင်းအဖြစ်ကိုကာရေဟိပြုတော်မူပါလောအရိညေလူသူမဏိဤတော်ကြီးတဲ့၌ဂိင်္ဂရိတတိဘာမှုသင်္ချေသာပြုနိုင်လိမ့်မည်နီလို့ခုနကလိုငါးဂါထာနဲ့ပြောလို့တောင်းအားမရသေးဘူးနော်ဝထာဂရသကောသင်္သာဝါဟနာနိပလာနိသာနိဝေဒနာနိရမ္မာနိအဟံဗုဒ္ဓတရာမိတေခမဲတော်ပိုင်းနဲ့ကြီးလေးကြတွေခမဲတော်ပိုင်းနဲ့ဗန္ဒာတိုက်တွေခမဲတော်ပိုင်းနဲ့ဆင်းရင်မြင်းရင်ယထာရင်ဆိုတဲ့ရင်အမျိုးမျိုးတွေခမဲတော်ပိုင်းနဲ့စစ်တီဘိုးပါတွေနေပါဘူးခမဲတော်ပိုင်းနဲ့မွေလျော်ဝဲကောင်းတဲ့ထီတွေနန်းတွေကျန်နန်းတွေကိုသင်္ချစ်သားအားခမဲတော်အရိုက်အရာလွှဲပါ၏ကောမန္တလပရိပြုလောဓာတိသံဃပုရခတောရေဇံကာရေဟိပါဒန္တေကိဉ္ဟရိညေကရိတတိသာရဲ့တိုင်တော်ပြည်တော်မှာပြန်ပြည်တဲ့ကာလကျွမိမအပေါင်းဝင်းရံချမ်းရံပြည်တဲ့ကာလစေပါတွေစေကံတွေချွေရံတွေနဲ့ဒီလိုဘေးကပတ်ချမ်းရံပြည်တဲ့ကာလအင်မတန်တင့်နေတဲ့ကိုရင်ကကြီးငယ်ရှိတော့သတို့သမီးကညာဟုတ်လား7400ဆိုသလိုဒီလိုချမ်းရံပြည်တဲ့ကာလဘာရဏတိမင်းဖြစ်သင်္ချေသားပြန်လုပ်ပါဦးတော်ကြီးတဲ့သင်္ချေသားဘာလုပ်မလဲလို့အဲ့ဒါလို့ပြောတဲ့အခါတရားလာမှာတခါပြန်ပြီးတရားဟောတယ်နော်ဂိန္ဒနေနယံခိယေထဂိင်္ဂရိယာယမရိတတိဂိယုပနေနဇိနေနာယံသရာယာဘိဘုံယတိတာတခမဲတော်မင်းတရားယံအကျဉ်ဥစ္စာတိခိယေထတနေ့တော်မူကုန်၍ခံ၍သွားရ၏တေနတနေနာထိုတနေ့တွင်ကုန်၍ခံ၍သွားမဲ့ဥစ္စာဖြင့်အိအဘဲကြောင့်မန်သားတော်ကိုနိမန္တေတိခမဲတော်ကဖိတ်ကြား၍နေရပါသည်ခမဲတော်ကသူ့ပိုင်းတဲ့ဥစ္စာတွေနဲ့သားတော်ကိုဖိတ်ကြားနေလိုက်တာအဲ့ဒီဥစ္စာတွေကအခိုင်အမြဲတွေလားတနေ့ကုန်သွားမှာမဟုတ်လားကုန်သွားမဲ့ဒီပစ္စည်းတွေနဲ့သားတော်ကိုဘာလို့ဖိတ်နေရတော့ဂိင်္ဂရိယာယမရိတတိယာအကျဉ်ဇနီးမယားသည်မရိတတိအကျွန်ုပ်မသေးခင်ကျွန်ုပ်ဤအရင်စုသည်ပြန်ကြွေမတော်တဆသေးတော်မူသေးနိုင်ပေ၏ဒါယာပရိယာယကျွန်ုပ်အရင်သေးနိုင်တဲ့ထိုစုထိုအိတ်ရှင်မိဖုရားဖြင့်ထိုအိတ်ရှင်မိဖုရားဖြင့်ဂိအဘဲကြောင့်မန္တာတော်ကိုနိမန္တေတိခမဲတော်ကဖိတ်ကြား၍နေရသည်ခမဲတော်ပြအပ်တဲ့မိဖုရားကြီးဆိုတာသားတော်ရဲ့အရင်တယောက်သိမှအမှန်ပဲအဲဒီလိုသိမဲ့မိဖုရားတွေနဲ့သားတော်ကိုဘာပြုလို့ဖိတ်နေရတော့ကိယုပနေနာစိနေနာယံသရာယာဘိဘုံယတိယံယုပနံအချင်းပြုမှုခြင်းကိုသရာယာသရာတရားကအဘိဘုံယတိအချင်းရှိသမျှနှိမ့်ဆက်၍နေအပ်ပါ၏တေနယုပနေနဇိနေနတနေ့တနေ့တရွရွရွင်ယိုအို၍သာနေသောတေနယုပနေနထိုနုပြိုခြင်းဖြင့်ကိအဘဲအကျိုးရှိအနီးအပေါ်ယနာ
နှုတ်တယ်ပြိုတယ်ထင်တာတစ်ချိန်နဲ့တစ်ချိန်အိုးသွားနေတဲ့ကြီးပြိုတဲ့ထင်ရတယ်ဒီရုပ်ရဲ့အစင်းဖြင့်ဘာလို့မလဲခမဲတော်ကြီးတထကာနန္ဒီကာခိတာကာရတိကာဒနေသနာဂိဏီပုဒ္ဓိဟိတာရိဟိရာဇမုတ်တော်သမိဗန္နနာဘလောက်ကြောက်เสียကောင်းတဲ့လောကကြီးလဲဒီလိုကြောက်เสียကောင်းတဲ့လောကကြီးထဲမှာနန္ဒီဝတ္ထုအာယုံကာမဂုဏ်တွေကိုတတ်မဲ့နေသဖြင့်ဘာအကျိုးရှိမလဲအာယုံ၅ပါးလိုက်စားမှုမေ့ပြောပါနေပြီဘာအကျိုးရှိမလဲကာရတိကာဒနေသနာစီဝဥစ္စာကိုအနှစ်ကြီးထင်ပြီးရှားနေလို့ဘာအကျိုးရှိမလဲကိမေပုတ္တေဟိဓာရေဟိသားတွေသမီးတွေမိဖုရားတွေနဲ့သားတော်မှာဘာအသုံးကြမလဲရာဇမုတ်တော်သမိဗန္ဒနာခမဲတော်မင်းတရားအခုတော့သားတော်ဟာလေသားသမီးဆိုတဲ့အနှောင်အဖွဲမိဖုရားဆိုတဲ့အနှောင်အဖွဲထီတော်နန်းတော်ကျန်ငန်းတော်ဆိုတဲ့အနှောင်အဖွဲအမျိုးမျိုးဆိုတဲ့တရားကမေငါအပေါ်မှာနပမေဇတိလုံးဝမိလျော်နေသည်မဟုတ်အခွင့်ကောင်းအခါကောင်းကိုချောင်း၍နေတယ်သိချင်းဆိုတဲ့တရားကိုငါကိုသတ်ဖို့ရန်အတွက်အခွင့်ကောင်းအခါကောင်းချောင်း၍နေတယ်ဘယ်တော့မှမိလျော်တယ်လို့မရှိဘူးအန္တကေနာဓိပန္နတကာရတိကာရဏိသနာတာတခမဲတော်မင်းမြအန္တကေနသိချင်းဆိုတဲ့တရားကအဓိပန္နတတနေ့မတွေ့တနေ့တွေ့ဖြင့်မုတ်ချဧကံသွမ်းမှုနှိမ့်ဆက်ခံရအံ့သောမေသာတော်မြတ်အာရတိအာယုံ၅ပါးလိုက်စားမွေလျော်ပျော်ပိုက်ခြင်းဒီကာပဲကျိုးရှိအနိဒနေသနာဥစ္စာပစ္စည်းရှာမိပဲနေရခြင်းဒီကာပဲကျိုးရှိပါအနိဒါတယ်မလားအလာနမိဘပကနံနိသံပတနာတော်ဗျံဧဝံဇာတနာမေသနံနိသံမရဏတော်ဗျာခမဲတော်ကြီးသစ်ပင်ကြီးပြီးနေတာမမြင်ဘူးလားမြင်မှုသားပဲအဲ့ဒီသစ်ပင်ကြီးပြီးတော့မဲ့တဲ့သစ်သီးတွေဟာမနဲ့ကြပြီဆိုရင်တဖြုတ်ဖြုတ်လေးလှုပ်ပြီးတော့မကြွေးကြဘူးလားကြွေးကြတယ်ဘယ်တော့ကြောက်เสียကောင်းတယ်လေသူသစ်ပင်မှာသူလှလှနေခြင်းပေမဲ့လို့မနေရဘူးကြွေးကြတဲ့အတွက်ကြောက်ဖွယ်ဘေးကြီးထင်ပြီးတော့မလားတယ်လို့ဒီအတိုင်းပဲဖြစ်တိုင်းသောတတ္တဝါတွေတနေ့တော့သုတိပြတ်ကျွေးသေးခြင်းဆိုတဲ့မြေတို့ကြရမှာအမှန်ပါပဲကြောက်เสียအမှန်တန်ကောင်းတယ်ဒီတော့ကြောက်เสียကောင်းတယ်လည်းညှို့ထုတ်ပြောရမလားပါယမေကေနာဒိဋ္ဌန္တိပါတောဒိဋ္ဌဘဟုသနာပါတောဧကေနာဒိဋ္ဌန္တိသာယံဒိဋ္ဌဘဟုသနာပါတောနန်းတဲ့အခါ၌ဘဟုများစွာကုန်သောရေးအကျဉ်သူတို့ကိုဒိဋ္ဌာမြင်အကုန်ကြီးမနက်ကကြည်တာတဲ့လူတွေအများကြီးမြင်ရတဲ့တေတုထိုနနက်ကမြင်ကြရတဲ့လူများစွာအနဲ့သာယံညနေချမ်းအခါကာလ၌ဧကေအချို့သောသူတို့ကိုနဒိဋ္ဌံတိမမြင်ရကုန်ဖြုတ်ပြောက်ကြကုန်၏မနက်ကမြင်ရတဲ့လူတွေတဲကတချို့လေညနေကြပြီဆိုရင်မမြင်ရတော့ဘူးချုပ်ကုန်ပြီကွဲကုန်ပြီသေးကုန်ပြီပါတော်ဧကိနာဒိဋ္ဌံတိသာယံဒိဋ္ဌဘဟုသနာသာယံမြတ်ကြောင့်အခန္ဓာယေဘဟုသနာအကျဉ်းများသွားသောလူတို့ကိုဒိဋ္ဌာမြင်အပ်ကုန်ပြီတေတုထိုညကမြင်ရတဲ့လူများအ내မှဧကေအချို့သောသူတို့ကိုပါတော်နန္နေမှုသောရောက်သောကာလ၌နာဒိဋ္ဌံတိမထင်ရကုန်သုတိပြတ်ကြွေသေးကြလေကုန်၏ဘယ်တော့ကြောက်เสียကောင်းတယ်လေခမဲတော်ကြီးနေ့မြင်တဲ့လူတွေကညမှာတချို့မရှိတော့ဘူးညမြင်တဲ့လူတွေကနေ့မှာတချို့မရှိတော့ဘူးဒါလက်တွေ့ပဲမဟုတ်ဘူးလားဣဇေဝကိစ္စံအာတပံကောဇိညာမရဏတုဝေနာဟိနောသင်္ကရံဒေနမဟာသေနေနမစ္ဆုနာတာတခမဲတော်မင်းများအာတပံကုသိုလ်စေသိင်အာထုတ်ခြင်းကိုဣဇေဝရဲ့ဣဇေဝနဲ့ဖန်တဲ့ဘက်အနွယ်ဆက်၍ရမဆွဲသာယနေ့အခါပင်လင်ကာတပံလုံးလာကြိုးကိုပြုလို့ပင်လာပြီအာတပံကုသိုလ်စေသိင်အာထုတ်ခြင်းကိုဣဇေဝယနေ့ပင်လင်ကာတပံပြုတင်လှပါပေ၏ကိုအဘေသူသည်သူဝေမရဏံနဲ့ဖန်တဲ့ဘက်တရရမှဆက်ဆက်ဧကံသေးလိမ့်မှဟုဇင်ညာတူတယောက်ညံထုံးဖောက်၍သိမြောင်နိုင်ပါအံ့ဤဟိမှန်ဤနောငါတို့အားမဟာသေနေနာ25ပါးသောဖေ
32ပါးသောကံကြမ္မာ96ပါးသောအနာယောဂမြာအစချာသည့်များစွာသောစစ်ပြီးဘူပါနှင့်ပြည့်စုံသောဒေနမေဆုနာထိုသေးခြင်းခေါ်တဲ့သေမင်းနှင့်သင်္ကရံဤရက်ဤလဤနှစ်ခါမူသေးအံ့ဟူ၍သဘောတူချင်းအချက်စာကျုပ်စာတမ်းစာရွက်တွေနဲ့လက်ဆောင်တို့ထိုး၍ထားခြင်းသည်နာတိမရှိဧကံလူတိုင်းမှန်ပေ၏ဘယ်တော့ကြောက်เสียကောင်းတော့သောရတနတပါထင်တိသာသမုဒ္ဒသမိဗန္ဒနာအေဟိရာသနိဝတ္တတုနာဟံရိသေနမတ္တိကောခမဲတော်ယောဂမှာကြည်သဒီအလုံးလေးကတော်တော်ဘုန်းကြီးတို့တရားကိုကြားရတဲ့ကတော်တော်သဘောပေါ်လေကိုပေါက်ပြီးပေါက်လာတော့ပေါက်တာခမဲတော်မြတ်ဖေယသောရာသခိုးတို့သည်တဏ္ဍဥစ္စာကိုပတ်ထင်တိတောင်းတကုန်၏မွေးလူခြင်းနဲ့ဆိုတာခမဲတော်တဲ့သခိုးကမှလူခြင်းတာတဲ့ဒီတော့ဒီအလောင်းတော်ဆိုလိုက်ပုံဟာပေါ့လေဘုန်းကြီးတို့တရားနာပရိသတ်တွေအဖို့ရအတော်ခံပြင်းကြရတော့ကောင်းနော်သောရာတဏ္ဍပတ်ထင်တိဒါတခမဲတော်မင်းမြတ်သောရာခိုးသူတို့သည်တဏ္ဍဥစ္စာကိုပတ်ထင်တိတောင်းတလင့်ဆိုအလိုရှိကြကုန်၏အဲ့ဒါကြောင့်သူတို့အသက်ဆုံးပြီးတဲ့ကာလဓမြတိုက်မဟာလုံနဲ့ဒါကြတဲ့ဒီခိုးတယ်တိုက်တယ်ဆိုတာဟာတဲ့အသက်ဆုံးပြီးလို့ရတာတဲ့ဥစ္စာကိုအင်မတန်လူရင်လို့တဲ့ဘုရားတော်ဒေဝီမင်းသားတော့ဥစ္စာလူရင်တဲ့ပုဂ္ဂိုလ်သခိုးလူကြဒီတော့သားတော်ဖို့မကောဆိုတော့သာသမုဒ္ဒသမိဗန္ဒနာရာဇခမဲတော်မင်းမြတ်အဟံသားတော်မှာတော့ဗန္ဒနာဥစ္စာစီးပွားပြည်တိုင်းကားကိုလူလာတောင့်တတဲ့တဏှာလောဘတိဟုသောအနှောင်အဖွဲမှမုတ်တော်ကျွတ်သူလွတ်သူကျွတ်လွတ်သူသည်အတ္တမိဖြစ်ပါ၏တဏှာမြတ်ကျွတ်လွတ်လိုက်တယ်လေဟုတ်လား16နှစ်ကြာခဲ့ပြီဟုတ်လားဘာမှအစွဲလမ်းမရှိပဲနဲ့တိုင်းတော်ပြည်တော်ကျန်တော်ခမဲတော်ရဲ့အရာအကုန်လုံးဘာမှသားတော့အစွဲလမ်းမရှိတဲ့အတွက်ကျွတ်ပြီးလွတ်ပြီးကျွတ်ပြီးလွတ်ပြီးကျွတ်လွတ်ပြီးသားဖြစ်တဲ့သားတော်တယောက်ပါအေဟိရာဇနိဝတ္တတုနာဟံရိသေနမတ္တိကောရာဇခမဲတော်မင်းမြတ်အေဟိလာလို့နိဝတ္တတုခမဲတော်ရဲ့ခီးနှံကိုခမဲတော်ရဲ့ခီးနှံကိုသိမ့်ပိုက်ဆိုစံတို့တဲ့အကြံကိုဒီနေရာရတန်းကရပ်လိုက်ပါဆုံးမတော်မူပါအိုခမဲတော်ရဲ့စိတ်ထဲကငါဟာသားတော်ကိုအဘိဓိရေချမ်းသွန်းဖြန့်ပြီးတဲ့ကာလတိုင်းတော်ပြည်တော်ကိုပြန်ခေါ်မယ်လို့အကြံရှိတယ်မဟုတ်လားအဲ့ဒီအကြံလည်းမကြံပါနဲ့တော့နာဟံရိသေနမတ္ထိကောအဟံသားတော်သည်ရိသေနဘာရဏတိပုရိကျငံသိဉ္ဉံစိုးအုပ်မင်းလူရခြင်းကိုနာအဋ္ဌိကောသဇိုတသိအလိုမရှိဧကမှန်လာပါပြီလို့အလောင်းတော်ကနိခမတန်နဲ့ပဲတရားဥစားတဲ့အတိုင်းတရားဏီကိုအုပ်လိုက်တယ်ခမဲတော်ကြီးရဲ့စိတ်ထဲမှာလေဘလောက်တရားကြသွားတယ်သားတော်ကိုနောက်တစ်ခါလဲပြန်ပြီးတော့တိုင်းတော်ပြည်တော်ကိုဟုတ်လားထီးနှံရာထုကိုအရာမဆွဲလို့တော့ဘူးတိုး၍သံဝေကရပြီးတော့သန္တာတိဝိမိဖုရားကြီးပဲနဲ့သဘောရတယ်ဘုရားနှမဖြင့်ယဟန်ပြုခြင်းမီအရှင်မင်းကြီးကကြုတ်လဲယဟန်ပြုခြင်းမီမြူးကြီးမရာတွေကဘုရားကျွန်တော်မျိုးများလဲယဟန်ပြုခြင်းမီစင်တမြင်းသားယထာတကလူတွေကကျွန်တော်မျိုးတို့လဲယဟန်ပြုခြင်းမီမင်းမောင်မပေါင်း16000ကိုကျွန်တော်မျိုးတို့လဲကျွန်တော်မတို့လည်းယဟန်ပြုခြင်းပြီဟောဒီတိုးလေးရောက်တဲ့လူတွေအကုန်လုံးယဟန်ပြုခြင်းကြတယ်ယသိယဟန်ကဲသူတို့ရဲ့ဟုတ်လားယဟန်ပြုကပေးလို့လည်းမတော်သေးဘူးတိုင်းတော်ပြည်တော်မှာကြံရစ်တဲ့လူတွေတဲကယဟန်ပြုလို့တဲ့ပုဂ္ဂိုလ်များယဟန်ပြုကြဖို့လို့ဆိုပြီးတော့တိုင်းတော်ပြည်တော်မှာမင်းကြီးများလွတ်ပြီးတဲ့ကာလယေမမဗုဒ္ဓကတန္တိကေပပစီတုံဣသန္တိတေပပဇံတုယေချင်းသူတို့သည်မမဗုဒ္ဓကငါသားတော်တေမိယယသိသူတော်ရှင်ဤတန္တိကေထံ၌ပါမစီတုံဣသန္တိယတေယံပြုခြင်းငါလိုရှိကြကုန်၏တေထိုသူတို့သည်ပပဇံတုလွတ်လွတ်ကျွတ်ကျွတ်ယသိယံပြုကြကုန်လောလို့
တိုင်တော်ပြည်တော်လှည့်ပြီးတော့စီရလီစေတယ်ရှိရင်းလည်းဖြစ်တဲ့ဗန်းတိုက်ဘေကိုတကားတွေအကုန်ဖွင့်ပြခဲ့ဒါဒီမကသေးဘူးရွှေပြမှာငူပြမှာဒုက္ခဌာနိသမာနိတိကုံမီယောအတ္တိကာကနန္တုဤမည်သောဌာနမှာငူအိုးကြီးတွေရွှေအိုးကြီးတွေရှိသေးရဲ့အဲဒီရွှေအိုးငူအိုးတွေကိုအလိုရှိတဲ့ပုဂ္ဂိုလ်တွေသွားပြီးတော့ယူကြတော့လို့အခရာကကြီးကြီးတွေရွှေလန်းငွေပြမှာထွန်းပြီးတော့တိုင်ကြီးမှာစိုက်တိုင်ကြီးစိုက်သူအဲ့ဒီတိုင်ကြီးမှာပေါ့လေဆိုင်းဘုတ်ကြီးတွေရိုက်ထားခဲ့ဒါခါလဲအကုန်လုံးဆုံးပြပြီးတော့လူစတဲ့လူယူရောမြေကြီးတွေကဟာတောင်ဘယ်နေရာမှာရွှေဘုတ်ကြီးတွေရှိတယ်ငွေကြီးတွေရှိတယ်လူရှိတယ်လူယူရောဆိုပြီးတော့ဆိုင်းဘုတ်ကြီးတွေတခါတော့ဆွဲပြီးတော့ထားခဲ့နေ့တိုင်းလူပြည်သားတွေကကောဈေးတွေတွေကလည်းဆိုင်ကြီးခင်းရသားကြီးပြစ်ပြီးတော့အကုန်လုံးတော့ထွက်လာတယ်အိမ်မှာရှိတဲ့လူတွေကလည်းတရားပေါက်မပိတ်တော့ဘူးတရားတွေဖွင့်ရသားဒီတိုင်းပြစ်ပြီးတရားလာတော့ထွက်လာခဲ့ပြီတို့ရရောက်တော့တခါတည်းကာတိမင်းကြီးထံခမဲတော်မင်းကြီးထံရောက်ကျွန်တော်မျိုးရမ်းပြုလို့လာတယ်ကျွန်တော်မျိုးလည်းကျွန်တော်မတို့လည်းထို့အတူပဲဆိုပြီးတော့ကာတိမင်းကြီးကအကုန်လုံးစုခေါ်သွားပြီးတော့အလောင်းတော်ရှိခေါ်တော့အကုန်လုံးလောင်းတော်ထံတခါတည်းရဟန်းပြုရတုပြုကြရတုဝိကြယသိရဟန်းပြုပြီးတော့ပို့စားစားနဲ့စီးမဲ့ကမ်းမဲ့ပေါက်လွတ်လာဒါပေမဲ့လောက်တော့များတဲ့လူတွေအတွက်ကမ္မထမ်းကြောင်းဘယ်သူကလုပ်ပေးမလဲဝိသေကြုံနာသာဖန်ဆင်းပေးတယ်လို့အဲ့ဒီလိုလဲနားလည်ထားပါမယ်ဒီယသိတွေအတွက်အားလုံးအတွက်ဘယ်သူကမ္မထမ်းကြောင်းဆောက်ပေးနိုင်မလဲဝိသေကြုံနာသာကဖန်ဆင်းပေးတဲ့ကမ္မထမ်းကြောင်းကြားယူတန်းတဲ့ကမ္မထမ်းကြောင်းမှနေတယ်လို့ဒီလိုပဲဆွေးကြမြင်းမြတ်မှတ်ထားကြပါတော့။ gain ဒီကတယောက်တူလာတယ်ဟိုကကမ္မထမ်းကြောင်းကအသစ်ဖြစ်နေပြီ။10ယောက်လာတယ်ဟိုကကမ္မထမ်းကြောင်း10ကြောင်းကအသစ်ရှိနေပြီ။အဲ့ဒီလိုတခါတဲ့ကမ္မထမ်းကြောင်းဒီလူတိုးတဲ့ကမ္မထမ်းကြောင်းကလည်းပဲသင်္ကန်းကြောင်းကလည်းအသစ်ရှိနေတော့ဘုရားလောင်းပါလို့သင်္သာမဟာသတ္တောပဏ္ဏသာလာယောဝိသရေတိမဟာသတ္တောလောင်းရသည်ပဏ္ဏသာလာယောသင်္ကန်းကြောင့်တို့ကိုဝိသရေတိစီရင်တော်မူ၏နေရာချထားအလောင်းတော်ကိုယ်တိုင်ကမ္မထမ်းတိုက်ကြီးကိုနေရာချထားဖို့ကမေဇေထိတာပဏ္ဏသာလာယောဣဋ္ဌိနန္ဒာပေတိမေဇေအလေကောင်းကထိတာဒီကုံသောပဏ္ဏသာလာယောကမ္မထမ်းကြောင့်တို့ကိုဣဋ္ဌိနံအမျိုးသမီးမိမိမာတို့အားဒါပေသည်။အိုးအမျိုးသမီးယသိမလေးတွေကဒီအလေကောင်ကကမ္မထမ်းကြောင့်နေမှနေလို့ဒီလိုအပ်ပေးတယ်။ကိင်္ကာရဏဘေကြောင့်နေဟုမူကားဘိရုကဇာတိကဧတာဤအမျိုးသမီးတို့သည်ဘိရုကဇာတိကကြောက်တတ်သောသဘောရှိကြကုန်၏ဣတိထို့ကြောင့်မေဇေထိတာပဏ္ဏသာလာယောအလေမှာရှိတဲ့သင်္ကန်းကြောင့်တို့ကိုဣဋ္ဌိနာမျိုးသမီးတို့အားဒါပေသည်ပေးစေဘယ်တော့အလေကောင်းကသင်္ကန်းကြောင့်တွေကိုအမျိုးသမီးတွေထားတယ်ပုရိသနာပါဏဗဟိပဏ္ဏသာလာယောဒါပေသည်လူရိုးတွေတတ္တိကောင်းတွေဆိုတော်ပုရိသနာပါဏယောက်ျားယောဂီတို့အားကလို့ခဏဟုတ်လားရိတ်တာသုံးလို့ရှိရင်ဖြင့်ယောဂီတို့အားကယောက်ျားယောဂီတို့အားတော့ဗဟိပဏ္ဏသာလာယောပြင်ပကရှိတဲ့သင်္ကန်းကြောင့်တို့ကိုဒါပေးသည်ပေးစေတော်မူ၏နေရာချထားယောက်ျားရသေးတွေကိုပြင်ဘက်ကကမ္မထမ်းကြောင့်တွေသင်္ကန်းကြောင့်တွေမှားထားတယ်ထားတော့ဘာပြုလို့ထားပြီးတော့ဒီပုဂ္ဂိုလ်တွေကပေါ့ဆန်းဆန်းမနေဘူးတဲ့သူတို့နေဖို့ရံကမ္မထမ်းသင်္ကန်းကြောင့်ကိုဝိသေကျုံဖန်ဆင်းပေးတယ်သူတို့စားဖို့ရန်အမြဲအသီးသီးတဲ့သစ်သီးကိုသစ်ပင်ကိုဝိသေကျုံဖန်ဆင်းပေးတယ်။ကံသူတို့ဘာလို့တုံးဒေသာပေထိုအလုံးစုံသောသူတို့သည်ဝိသကမ္မနေမိတေတုဝိသကမေနာဝိသေကျုံနာတာသည်နေမိတေတုဖန်ဆင်းအကုန်သောအတ္တမပရိတုသင်္ကန်းကြောင့်တို့၌ဖန်ဆင်းအကုန်သောဖလဒရရုခေတုအသီးကိုဆောင်တဲ့သစ်သီးတို့၌ဥပောသထအတိဝသေဥပုပ်နေကြပြီဆိုမှဖြင့်ပတိတာနိကျွေကုန်သောသစ်သီးတို့ကိုကဟိတဝါကောက်ယူကြည့်သကာလပရိဘုံသိတ္တဝါပရိဘုံသန္တိသုံးဆောင်ကြကုန်၏
ပုံနေကြပြီဆိုလို့ရှိရင်တခြားဟာရဲလို့မစားတော့ဘူးအဲ့ဒီသစ်ပင်ဘောကကျွေကြတဲ့ဝိသေကြုံနာသားဖန်သားတဲ့ဖန်ဆင်းတဲ့အပြီးပြီးတဲ့သစ်ပင်ကြီးကကျွေကြလာတဲ့သစ်သီးတွေကိုကောက်ပြီးတော့ဒါကိုပဲအစာအနေနဲ့စားသုံးတယ်ပရိဘုံစိတ်တော်အသုံးဆောင်ကြည့်တဲ့ကာလသမဏဓမ္မံကတိုင်းပရိကံစီမံပွားများအားထုတ်ခြင်းဒီဟုသောယံတရားကိုကရုဏတိပြုကြကုန်၏အဲ့ဒီဥပုသ်မြကြပြီဆိုရင်ကောင်းထမ်းတယ်ညသာသနာပြင်းမှဆိုတော့ကတိုင်းကမ္မထမ်းလောက်ပေါ့နော်ကဲဒီလိုထိုင်တော့ဘာဖြစ်တော့တေသူထိုယောဂီထိုယသိသူတော်ရှင်တို့အနဲ့ယောအကျဉ်သူသည်ကာမဝိတ္တကံဝါကာမဝိတ္တကိုဖြစ်စေပြဘာဒဝိတ္တကံဝါပြဘာဒဝိတ္တကိုဖြစ်စေဝိဟိတဝိတ္တကံဝါဝိဟိတဝိတ္တကိုဖြစ်စေဝိတ္တကေတိဉာဏ်စီဤတတ္တာထိုသူဤမနံစိတ်ကိုဇာနိတဝါသိတော်မူကြည်တကားလားဘုရားလောင်းကအဲ့ဒီခေါင်းဆောင်ဟာသူမြတ်တဲ့ပါမဆိုတာဟာဘယ်လောက်ထင်ရှားကိုယ်တည်းကကာမဝိတ္တပြဘာဒဝိတ္တဝိဟိတဝိတ္တကြံနေတာဘုရားလောင်းကတော့တခါတည်းစေတော်ပြတာဘိင်းင်းနဲ့သိပြီးတော့ကောင်းကင်ကနေပြီးသွားလိုက်အာကာတိကောင်းကင်၌နိတိဒိဋ္ဌဝထိုင်းနေပြည်တကားလားမဒုရဓမ္မံချိုမီသောတရားစကားကိုကထေတိဟောကြားတော်မူ၏ငေါ့လည်းမငေါ့ဘူးဟုတ်လားအပြစ်လက်သိမပြောဘဲနဲ့အမတန်ချိုးမြိတ်နဲ့တရားစကားလေးနဲ့သူ့သဏ္ဍာန်မှာရှိတဲ့ကာမဝိတ္တကိုဖြောက်ပေးတယ်သူ့သဏ္ဍာန်မှာရှိတဲ့ဗျာပါဒဝိတ္တကိုဖြောက်ပေးတယ်သူ့သဏ္ဍာန်မှာရှိတဲ့ဝိဟိန္ဒဝိတ္တကိုဖြောက်ပေးတယ်။ကဲဘယ်လောက်ကျင့်နဲ့ဆရာကောင်းလဲ။အေးသတ္တိထိုအလုံးစုံသောသူတို့သည်ဧကရာထိုသူတို့သည်မဟာတတ္တေနဘုရားအလောင်းဩဝရိတာဆုံးမအကုန်ကြီးဖြစ်၍ဧကကစိတ်ဓာတည်ကြည်သောစိတ်ရှိကြကုန်၏ဖြစ်၍တည်ကြည်သောစိတ်ရှိကြကုန်၏ဟုတ်တော်ဖြစ်ကြ၍ခိဗ္ဗမေဝရှင်းမြန်စွာသာတဲ့အပညာစပင်ញင်းတို့ကို၎င်းသမာပတ္တိယသသမာဘတ်တို့ကို၎င်းနိဗ္ဗာန်တည်သုံးဖြစ်စေကြကုန်၏ဘုရားလောင်းတည်ဟူသောကလျာဏမိတ်ဆွေကောင်းပေါင်းသိမိတဲ့အတွက်ဘုရားလောင်းရဲ့အစွမ်းမကိုရ၍အားလုံးထိုးလူများဟာတဲ့စိတ်ဧကဂတသမာဓိတည်ကြည်မှုကိုရရှိပြီးတော့လင်းမြန်အပင်ញင်းတွေသမာဘတ်တွေပေါက်ကြရောက်ကြတယ်တိုးတဲ့မှာဖြင့်အင်မတန်မှယသိသာသနာကြီးပေါ့ဟုတ်လားယမဒီလမ်းကြောင်းကြီးဖြင့်ကောင်းကောင်းကြီးပွင့်နေတဲ့အချိန်မှာဘာရမတိပြည်ရဲ့အနီးအပါးကမင်းတစ်ပါးကသတင်းကြတယ်ကာတိရာဇာတိရာဘာရမတိနဂရတော်နေခမိတ်တော်ဝနံပုဝိသိတဝပပ္ပတိတော်ကာတိမင်းကြီးအဖြစ်ဘာရမတိနေပြည်တော်ကထွက်ပြီးတော့တိုးရဝင်ပြီးယဟန်ပြုသွားပြီတဲ့ဆိုတဲ့အဲ့ဒီသတင်းကြတော့ဒါဗာရာဏသီပြည်ရဲ့အနီးအပါးကမင်းတစ်ပါးကဒီသတင်းကြတော့ဗာရာဏသီကနှိပ်သားမိဗာရာဏသီတိုင်းပြည်ကြီးကိုငါသွားယူမယ်ဟုတ်လားစစ်မတက်ရဘဲနဲ့ရမှာပဲဆိုပြီးတော့သူကလည်းသူစစ်တီကိုပါနဲ့ထွက်ဗာရာဏသီပြည်ဝင်တော့ဘယ်သူမှအခုအခါမရှိအခုအခါမရှိဘဲနဲ့ဆိုင်နေလဲဖွင့်ရတာအိမ်နေလဲဖွင့်ရတာထီရနန်းတော်ကျန်တော်အကုန်လုံးဘာမှလက်ရမပြည့်ချီရမပြည့်ဒီအတိုင်းပစ္စည်းတွေဒီအတိုင်းနေတာကိုပေါ့လေသွားတွေးတော့သူစဉ်းစားမိဒီမင်းကကာတိကရေညောဣမန္တနံနိဒာယဧကိနဘယေနဘဝိတဗံကာတိမင်းကြီးမှလေဒီဥစ္စာတွေကိုဟောဒီဥစ္စာတွေအကြောင်းပြုပြီးတော့ဘေးတစ်ခုခုရှိတာဖြစ်လိမ့်မယ်ဒါတော့ကောင်းတဲ့စီစဉ်ကိုသူစွန့်ပစ်သွားတာဟာနော်အကြောင်းရှိရကာတိရေညောကာတိမင်းကြီးအားဣမန္တနံဤဥစ္စာစုကိုနိဒာယအမိပြု၍ဧကေနတခုသောဘယေနဘေဒီဘဝိတဗံရှိသည်ဖြစ်လေရာဤဝါရှိသည်ဖြစ်လိမ့်မယ်လို့စဉ်းစားပြီးတော့ဟေးဒီဗာရာဏသီပြည်တဲ့လူတယောက်မှမရှိတော့ဘူးလားကွာတို့ရှားကြသမ်းပါလို့ဆိုတော့ဟိုအင်ဂျူအင်ဂျာတိုက်ကျိုးတိုက်ကြမှာမူမေ့ပြီးကြံနေတဲ့သေတော်ကျူးဆိုတဲ့လူတွေတော့ကြံသေးတယ်နော်အဲ့ဒီလူတွေတယောက်နှစ်ယောက်စပြီးသွားတွေ့တော့ဒီကမင်းကြီးယောက်ျားတွေကခေါ်လာရှေ့ရောက်တဲ့အခါကျတော့ဒီသာမန္တမင်းကမေးတယ်တုံမာကံလေးညောဣမသမီးနဂရိဘယဥပ္ပန္နအထိတုံမာကံမောင်မင်းတို့ဤဘ
ရေညောကာတိတိရှင်မင်းကြီးအားဗာရာဏသီမင်းကြီးအားဣမသမိန်နဂရေဤမြို့၌ဥပ္ပန္နံဖြစ်ပေါ်သောဗျံဘေးရန်သည်အဋ္ဌိရှိသလောမောင်တို့တိရှင်မင်းကြီးမှာဒီဗာရာဏသီမြို့မှာဘေးတစ်ခုခုဖြစ်တာများရှိလို့လားမောင်တို့နတ္ထိဒေဝမရှိပါဘူးအရှင်မင်းကြီးကိဉ္ကာရဏမရှိဘဲနဲ့ဘာဖြစ်လို့တောထွက်သွားရတယ်တော့ကွယ်လို့မေးထယီသမားတွေကပြန်ပြောတယ်အမှာကောင်းရင်ညောပုတ်တော်တေမိယကုမာတော့ဗာရာဏသီရိဇံနာဂရိသာမိတိအာမူဝောပိမူဂောဝိယဟုတ်တဝါဣမမနဂရနိဂမိတဝဝနံဘဝိသိတဝဣတိပပိဇံပပတိအရှင်မင်းကြီးအကျွန်ုပ်တို့ရဲ့မင်းကြီးရဲ့သားတော်ဖြစ်တဲ့တေမိယမင်းသားဟာဗာရာဏသီမင်းရဲ့ဖြစ်ကိုဖြင့်ငါမလွတ်ပါဘူးလို့မအဘဲနဲ့အာကြီးအယောင်မချွတ်ဘဲနဲ့အချွတ်အယောင်နားမပင်းဘဲနဲ့ပင်းတဲ့အယောင်ဆောင်ပြီးတဲ့ကာလတော့မထွက်ရအောင်လုပ်ပြီးတော့တိုးတဲ့ထွက်သွားတယ်တိုးတဲ့ရောက်တဲ့အခါကျတော့ယသိယဟန်ပြုခဲ့ပြီဒေနကာရဏေနာအထိုအကြောင်းကြောင့်အမှာကံရာသာကျွန်ုပ်တို့ဤပြည့်ရှင်မင်းကြီးသည်မဟာသမိနာများစွာသောလူအပေါင်းနှင့်တတ်တယ်တကွဣမံမနဂရာဤဗာရာဏသီမြို့တော်မှာနေခမိတဝါထွက်ခဲ့၍တေမိယကုမာရတတန်တိကံကန္တဝါတေမိမင်းသားထံသို့သွားပြီးတကားလားပပတိတော်ယသိယဟန်ပြုခဲ့လေပြီဒီလိုပြောရင်မဲ့ဒီအခုမင်းကတိုင်းကြမင်းကအဟံပိပပစိတ်သာမိဒီလိုဆိုရင်ငါလည်းပဲယဟန်ပြုမှာပဲအဲ့ဒီလိုအကြံဖြစ်ပြီးတော့ဒုံမာကံရာသာတာတဒုံမာကံရာသာကတရမေကေနကတရဒွာရေနနေကံတော်တာတာအမောင်တို့ဒုံမာကမောင်တို့ဤရာသာမင်းဒီကတရမေကေနကတရဒွာရေနအဘေတကားဖြင့်နေကံတော်ထွက်၍သွားတယ်မောင်တို့ပြည့်ရှင်မင်းကြီးဘေတကားကတောထွက်သွားတော့ဝဲလို့မေးတော့ဒေဝပါစိနဒွာရေနအရှင်မင်းကြီးဟောဒီအရှိတကားကထွက်သွားတာပဲတေမိယမင်းသားသွားတော့မှလည်းဒီအရှိတကားကပဲလို့ဆိုလိုက်တော့အဲ့ဒီတိုင်းကြသာမန္တမင်းဟာအရှိတကားကသူ့စစ်တီဘူပါနဲ့တခါနဲ့သူလည်းညကန်းနဲ့ရှောက်ပြီးတော့တခါလည်းတောထွက်သွားတယ်ရှီယာခံလိုက်သွားတယ်ပြောပါသူလာတာကိုအလောင်းတော်တေမိမင်းသားကဟိုခကြီးသုံးယူသနာကမြင်ပြီးတို့ရဲ့အဆက်လေရောက်ပြီးတော့လောင်းတော်ကကောင်းကင်ကဖြတ်ဆိုရောက်လာပြီးတော့တရားစကားဟောဟောဒီနာတွင်တခါတည်းယတိယဟန်ပြုလုပ်ပေးဒီရဲ့ယတိပြုလုပ်နေလို့ရှိသေးတဲ့ဟိုကနေပြီးတခါလာဝိသေယုံကသင်္ကန်းကျောင်းတွေဆောက်ပြီးသားဖန်ဆင်းပြီးသားဖြစ်နေပြီတခါတည်းနေရာချထားပေးထို့အတူတခါတည်းဒီမင်းတစ်ပါးဒီလိုကျွတ်သလိုပဲဟိုတခြားတစ်ပါးတော့ခုနှစ်ပြည်တော်မင်းတွေလည်းတမင်းပြီးတမင်းဗာရာဏသီပြည်ကိုသိမ့်မဟဲ့ဗာရာဏသီနှိဋ္ဌာမိဗာရာဏသီနှိဋ္ဌာမိဗာရာဏသီပြည်ကြီးကိုငါသိမ့်တိုက်မယ်နဲ့လာကြတဲ့ခုနှစ်ပြည်တော်မင်းတွေဟာစစ်သည်ဘိုးပိုင်းနဲ့တကွအကုန်လုံးတိုးထွက်ပြီးတော့ယသိယဟန်ပြုကုန်ကြပြီစပူဒိတ်ကျွင်းကြီးတစ်ခုလုံးဟာဖြင့်လူတွေစိတ်သုံးလောက်ဖြစ်သွားပါပြီတဲ့ဒါဖြင့်ဘယ်လိုနေတော့ဟတ္တိပိအရိညဟတ္တိဇာတာအဲ့ဒီရောက်လာတဲ့လူတွေကိုအကုန်လုံးယသိယဟန်ပြုပေးပြီးတဲ့အခါကျတော့ဖယားအလောင်းကဟောဒီလိုပထဝီကတိုင်းစီးပြန်ရတယ်တရားပြီးလို့ဥပုံနေတိုင်းဟုတ်လားကမ္မထံစီးပြန်ပြီးတော့နေကြတယ်အခြေအနေဘယ်လိုဖြစ်သွားတယ်ဆိုတော့ဟတ္တိပိရှင်တို့ဒီလေအရိညဟတ္တိတောရှင်တို့ဒီဇာတာဖြစ်ကုန်ပြီရှိတဲ့ခုနှစ်ပြည်တော်ကပါတဲ့ရှင်တွေလည်းအကုန်လုံးတောထဲမှာပြောင်းဝင်ပြီးတော့တောရှင်တွေပဲဖြစ်ကုန်ပြီအသာပိအရိညအသာဇာတာမြင်းတွေလည်းပဲတောထဲဝင်ပြီးတော့တောမြင်းတွေအကုန်ဖြစ်ကုန်ပြီရထာပိအရိညေယေဝဝိနာထာရထာပိယထာတို့လည်းပဲအရိညေယေဝတောထဲမှာပြန်လဲဝိနာထာနေပူမိုးရွာအချိန်ကြာသဖြင့်ပျက်စီးပြုံးတီးခဲ့ကြလေကုန်ပြီယထာတွေလည်းနေပူလို့မိုးရွာလို့ဒီတောထဲမှာပဲဆွေ့ပြစ်ပြီးတော့တနေ့တခြားပြပြကိုညရောဗန္နာကာရေတုတိုင်းတော်ပြည်တော်မှာရှိကြတဲ့ဗန္ဒာတိုက်တို့၌ကဟာပနိအတ္တပြတို့ကိုအတ္တမပတိသင်္ကန်းကျောင်း၌ဝါလူကံကတ္တဝဝိကိရိန္တုသေအနေနဲ့ကျေဖြန့်၍ထားကြကုန်ပြီ
shooting are moving are Holy Commission young living and young man, the car is the car can't the holla. Well, you change one machine of it, no? Eh, that be to a longer not to the Abba Madame Malay Jago me. Jamasri and Yago Jingo Salanda, Jinyago, the Vita Baria Tane. Azaya Sona Jamaloka, Briana Jamaji, Lele Yashi Gomi, Aedon, Chija Leomi. Alu Konabira Ladi Apia Longa Soma, O Adama, T. Pido, Mami Malayo, Yahandia Atolu, Sandiana Yalu, Sudi Piaju, Abe Consone, Akajama, Jimaka Yaji. Sanagada Haji Adabi Ibigani, Satan Badadidava, Sakama Vasara Lokedu, Nebatindu, Tresanagada, Tresam Chikono, Haji Adabi, Semindu Dili, Ibigani, Yadi, upon night, Satan Mimi Seko Badadidava, Gino Zeja, Wajino Zeja, Roja Badada, Kaunhu, Kudu Suja, Sakama Vasara Lokedu. Sadu Mahare Dawading Rayama Dudi Dani Manaradi Para Nimi Dawata Wodi Udogama Wasara Nabi Chautaduna Neba Daingu Chijagomi Dain Gualaitano Oh Paranabi Menile Menine the Guakan alone no Demi Menane the Gua Yeti upon a cold Jama Digo Twajabi Tari Sandri Leve Jeti upon Majinu, the Racing, a Badada, the Adi, Chiboa, the Kamuja. Kama was one, Nabi Chautama, Adi, Yashi Javi, Edito, Jima, be the Chile Sama, no? A cold look. Ujamati Yaga and Nabi Yaga, and the Natam to the Kauna. Since it of Amia. Oh, the Enama, Pulaji Rama Bogore, a cold Vivida, and the Songi Gala Rajabala. Tare Sani Leve di Tiniyama, the Son be the Rajabala, Nabi Yalu Changa de Agu, meaning Tiniyama, a you took Biro, and the Son Rajade, Yonandama, Dengada, the Mamera, Usika, Lan Gipiro, Ewa Nita Dengara, Ewa Adua Dengara, Ewa Nadadika Dengara, Dengara, Yonandama Dengara, Dosura, Ewa Nita, Ido, Mamego Zaraga. Ewa Adua, Ido Makaima Gonzaraga, Ewa Nadadika, Ido Ingmeba Mateta Gonzaraga. Any Demi Miladu Nidwa de Tojigo Boli, Anisa, Lakanayan, Man Bido, Day, Tanwiga, Yulaja Zama, Tata Lunado Isiamia Sabiadi, Imandama Dina, Imuga Beka. Tama Dirado Aridua, Sound of Mugi the Gala, Desani, Desaliva, Bagade, Jado Mugi. Bekaway and Chedadona, Idane, Yakuaka, Naga, Mahobe. Both may be a day with Ashia Kanali, Ewan Iswan Kabirani a die. Rizam Baranadini, Chegobaya, Bessenway. Nikando, you are the Nusia, Nafiadi, Tota Kabudida, Idi Ido. What the Wahoda Mugi the Gala, Zadakam, Zato, the Moda Navy, Bongo Mugi, Belubono, Bekuyano Yahuchedado, Tada Children Gala night. Sunday, TV night, a Diwatasu, Oda Diwadi, that teaches another midi Idani Yakuaka night. Obala Wana, Obala Teri Madi, Ahodi, Chikalevi, Tada Children Gala night, Tunando Tarati. Nanda, either Yatading the Idani Yakuakana, Bari Bogdom, Mafia, Young Bari Bogaradi, or the Chikalevi, the Atus in Kalala, Mada Bidaro, Medo, Kamedo, Minapodo, the Idani Yakuakana, Maharaza Kulani, and where those that Minya de Medo, Kamedo, Nabado, the Dodona Miniadi, Mahamaya de Wimiadi, the Ahedom Chejali, Romi. The Barita to the Najunjan, Barita, the Idania Kukanai, Boda Barita, Mafia, Barita, the Ahodi Chikalevi, Muga Peka Bani Dopana, Tuzenga Muga Peka, Masonoli Suni, a young Maado, a young Nama Pino, Pini, a young Ipunje, a young son who young Muga Peka, who ye, Amiaga, the Muk Azor, Gina Chi.
သူတော်ကောင်းတွေကသမ္မာသမ္ဗုဒ္ဓောမဖောက်မပြန်ခတ်သိသောတရားတို့ပိုင်ချအထင်းထင်းသိမြင်တော်မူသောအဟမေဝသိလူဆရာနာဖျားသည်ပင်လည်းဟောသိမ့်ဖြစ်ခဲ့လေပြီဣတိဤသို့ဘဂဝါမြတ်စွာဘုရားသည်သာတကံဖြစ်တော်ကိုသမောဒာနေသည်ပေါင်းယုံ၍ပြတော်မူပြီလို့ဒီမှာပဲတေမိယသာဆုံးပြီဤသို့လည်းတေမိယသာရကဓမ္မဒေသနာကိုကြားနာရခြင်းဒီဟုသောဓမ္မသဝနာကောင်းမှုကုသိုလ်ကံစေတနာတရဏဂုံသီလတို့ကိုစောင့်တည်ရခြင်းသီလမယကောင်းမှုကုသိုလ်ကံစေတနာဤတိုက်ဤတာသင်္ဃာတော်ရှင်မြတ်တို့နှင့်တကွအယလေးမျက်နာမှကြွလာတိုင်းသောသင်္ဃာတော်တို့တရိရဝလင်္ဇနာကိစ္စကိုယ်လက်သုတ်ကင်းခြင်းကိစ္စ၌မပင်မပန်းမနှွမ်းမနေချမ်းချမ်းသာသာသုံးဆောင်ရန်အလို့ငါဝဆကုရိကြောင့်ဒီဆောက်လူရန်ရခြင်းတည်ဟုသောဥပတ္တယဝိဟာဝဆကုတိဒါနာကောင်းမှုကုသိုလ်ကံစေတနာနန်းနဲ့မိုးတော်ရောက်တဲ့ကာလဘုရားမှုရှိတော်သင်္ဃာတော်ရှင်မြတ်တို့ဟာမွန်မြတ်တို့ဆောင်းခဲ့ဝဘောသင်တို့ပြန်တရားကြည်ပြုကတ်လူကျွမွေးရခြင်းဘောဓနာဒါနကောင်းမှုကုသိုလ်ကံစေတနာကလျာဏမေယပေါင်းတို့ဟာလီထိုအတူကျွမွေးလူတန်းရခြင်းဒီဟုသောဒါနကောင်းမှုကုသိုလ်ကံစေတနာဤသို့စသည်များများပေါင်းသောကောင်းမှုကုသိုလ်ကံအယယတို့ကြောင့်အလောင်းတော်တေမီမင်းသားတို့ဤသံယာယာဂမိဒေါသမိမောဟမိသာတိမိတရာမိမရဏမိသောကပိရိဝဒုက္ခဒေါမနတဥပါယန္တမိတိဟုသောတစ်ဆက်တည်းမိတို့ဤငြိမ်းရာနိဗ္ဗာန်ပရမတ်ကိုလေးပါးသောမဉ္ဇဉ်လေးပါးသောဘုံဉဏ်တို့ဖြင့်လင်းမြန်ထုတ်ချောက်အရဟတဖို့ပေါင်းကိုယ်စီကိုယ်ကမျက်မှောက်ပြုနိုင်လွယ်ကြသည်ဖြစ်ပါစေကုန်သတည်း